တကယ်တော့နောက်ခံပြရကျော်ဇလန်ကျောင်းတက်ခါသာတယောက်တည်းအဖို့မိနေတယ်မှာသူနဲ့စတင်တွေ့ဆုံတည်ကျွမ်းရခြင်းဖြစ်၏ကျွန်တော်တို့ကျောင်းမှာ10တန်းအောင်သူအနေငယ်တွင်အခြားတကယ်တော့ရောက်သူရောက်လုံသားကောလိပ်တက်သူတက်ကြသောကြောင့်ဝိဇ္ဇာသိပ္ပံမှာအနေငယ်တန်နေသောအရေးအတွက်သာရှိသည်ထို့ထက်တွင်ကျွန်တော်နှင့်သက်ရင်းနှီးသူတွေမပါခြင်းဒီကြတဲ့သိပ္ပံဘာသာတွေပြည့်အောင်ပြီးဝိဇ္ဇာလိုက်လိုက်သောကျွန်တော်ကပိုကြီးအထီးကျန်ဆန်းနေသည်။ကြောင်ရောက်စာဖြစ်သည့်ဖြစ်အတန်းနဲ့မှလည်းအပေါင်းသေးမဖြစ်သည်။မုတ်စားလွတ်ချင်းဆိုရင်ကျွန်တော်တယောက်တည်းရောင်းချာချာဖြစ်နေတတ်၏။လပိတ်တိုင်မှထိုင်ပြီးအချိန်ဖြုန်းရသည်။တကားတရံဟိုလျှောက်ဒီလျှောက်ဟိုကြည့်ဒီကြည့် secret ဆန်းတောက်ကြည့်လာမိ၏။ကြားမှတစ်ချိန်လွတ်ပြီးမှညနေပိုင်းနီးပြာတန်ရှိသောအခါမျိုးဆိုရင်ပိုကြီးညီငွေပဲကောင်းသည်။ပထမနေ့ဖြစ်သည့်ဖြင့်အတန်းလေပြီးတော့လဲအိမ်မပြန်ရသည်ပြီးသူတွေထုံးစံတိုင်းစာလောင်းလာရသည်ထမင်းဘူးကိုလဲ17နှစ်လောက်မှစာပြစ်လိုက်ပြီကျွန်တော်ရသည့်မဟုတ်မှာဘတ်စကားကလဖိတ်ဖို့စီဂရက်တလိပ်ဖို့ပြင်တိတ်ပူပူသာသာမရှိမိုးဟင်းငါတို့ဝတ်သားလိုက်တို့မစနိုင်ထိုးစဉ်အခါတွင်ဘုရားကျော်ပူပူလေးစောင်းမလားကိုလောင်းကွာလင်းညာအုပ်ကောင်မှထိုင်နေရင်ကလန့်ခေါ်လိုက်သည်ဘုရားကျော်တဲ့ကလားလေးကဘန်းကလေးကိုကင်ပြီးလာရက်သည်ဘလို့ရောင်းလဲတစ်ခု10ဗျာနှစ်ခု15ဗျာမဆိုးလားသူ့ဘုရားကျော်ကအတော်အတန်ကြည့်သည်နှစ်ခုဝယ်လိုက်သည်ကျွန်တော်ကနောက်ချင်တဲ့ပြည့်မင်းခုနကအော်တော့ကပူပူလေးဆိုအခုအေးနေပါလားကွာသူကပြုံးပြပြလုပ်ပြီးကျော်တော့ကပြောတော့ကျော်တော့ကပူတော်ပြောတာပါအကိုကြီးတော်လက်ချက်ချောင်ကိုသဘောကြမိ၏။နောက်ရက်များတွင်လည်းသူစီကဘုရားကျော်ဝဲစားသည်။တချို့ရက်ဒီဝဲမစားသည့်တိုင်သူနှင့်စကားဆမိပြောပြသည်။တက္ကသိုလ်မှာကျွန်တော်နှင့်ပထမဆုံးအပေါင်းအသင်းဖြစ်ခဲ့သူမှာသူပင်ဖြစ်သည်။သူ့နာမည်မှာတန်ကိုလီဖြစ်၏။သူ့နာမည်မခေါ်တဲ့သဖြင့်အလွဲတကူခေါ်လိုက်ခြင်းပင်။သူတို့ဖေကကျောင်းမှာတန်ရှင်းအလို့သမား။သူ့မိကဝိဇ္ဇာဆောင်နှင့်ရွှေဘိုဆောင်ကိုဆက်ထားသောဈေးကြံပေးမှဘုရားကျော်ကြောက်ရောက်သည်တန်ခေါ်လီကလည်းဘုရားကျော်ဤဘန်းနေခဲ့ပြီးကျောင်းထဲမှလှည့်ရောက်ရသည်ကျွန်တော်သည်လတန်ကြသောအခါအတန်းပေါ်တငယ်ချင်းဤနှင့်တွဲမိလာသည်သို့တိုင်အောင်တန်ခေါ်လီစီကဘုရားကျော်ကိုဝယ်စားမည်သူနှင့်စကားပြောပြမည်ပင်ကျွန်တော်တငယ်ချင်းများဖြစ်ကြသောတင်မြင့်တို့ဇော်လင်းတို့နှင့်ပါအဖွဲ့ကြသည်ကျွန်တော်သူ့ကိုစလင်စီမဆိုးတဲ့ရေကျဲကျဲသာလုပ်နေရသည်တန်ကိုလီဈေးကွက်နေမြများမှာဝိစာဆောင်စီးပွားရေးတက်ကတော့ပြင်အင်းလျာကိုလည်းကြုံတလို့လှဲ့ရသည်ထို့ကြောင့်ကံဆက်ခြုံချားကအတွဲတွေကိုတွေ့ဘူးနေသည်သူကဗျာကျော်စေကလာလီဖြစ်တဲ့ဖြစ်အတွဲတွေကဂင်းဆိုင်ပဲနေကျင်တလို့နေရဟန်တူသည်အတွဲချောင်းနာဝါသနာပါတော့တင်းမြစ်တဲ့ပြင်သူကပို၍တိနေသေးသည်ပြောတဲ့မောင်းကွာဒီနေ့ဘယ်နဲ့တွဲတွေ့ခဲ့လဲဟာအများကြီးပဲကိုကြီးလုံဆက်မအောင်ဘာတွေတွေ့ရလဲမပြောချင်ပါဘူးညစ်ပတ်တယ်တင်းမြင့်ကပိုးစုံဝင်သွားလာပြီးအတင်းမေးသည်ဇော်လင်းကရှက်တဲ့သူဖြစ်တဲ့ပြည့်မျက်နှာကြီးနှီးပြီးဟေ့ကောညစ်ပတ်ပါလေဆိုဇုံမေးနေသလားဟုဟန့်သည်ကျွန်တော်ကတင်းမြင့်ပတ်လိုက်ပြီးပြောကွာမပြောရင်နောက်မင်းပြာကျော်ဝင်စားတော့ဆိုတော့မှအကူကြီးတယောက်နဲ့အမကြီးတယောက်ကြိုက်နေရတယ်ဘာကြိုက်နေကြတယ်ဟုတ်လားဟုတ်တယ်အမကြီးရဲ့ပါဇက်နော်အကိုကြီးရဲ့ပါဇက်ထဲဝင်နေတယ်တင်မြရရပြီအဲ့ဒါ kiss ပေးတာကွမင်းအင်္ဂလိပ်ကားတွေတောင်မှမကြည့်ဘူးလားအယူအာဘုတ်စော်နမ်းမှာပေါ့မကောင်းဘူးမကောင်းဘူးနဲ့မင်းအားရနေရမဟုတ်လားထက်သရီလူတွေမြင်တဲ့နေရာမှာရှက်စရာကောင်းပါတယ်အကိုရဲ့ကဲကလာလီကရှက်စရာကောင်းပါတယ်ဟိုတွဲတွေသာသူစကားကြားလင်ဘလို့နေမလဲမသိတန်ကိုလီကမြမာရီကိုအထင်ကြီးသည်အားကြသည်ကလားပြရတာအောက်ကြနောက်ကြနိုင်သည်ဟုထင်နေသည်သူ့ပတ်ဝန်းကျင်ရှိသူတို့လူမျိုးတွေကလည်းတန်ရှင်ရီညာဆောင်မာလီစသည်လိုကြီးမဟုတ်လားကလားဖြစ်တာမကောင်းမှုအကူကြီးဟုသူကပြောရသည်ဘာဖြစ်လို့လဲကွာဘာဖြစ်လို့လဲဆိုတော့အသားမဲတာပေါ့ဟာငါလဲမဲတာပဲကွာကျွန်တော်ကပြောသည်သူက
ကျွန်တော်သားမြန်မာပြည်အကိုတို့လိုတက္ကသိုလ်ကျောင်းနေရမှာဘာဆိုင်လဲကွာတို့ကျောင်းသားတွေထဲမှာလည်းမင်းတို့လိုကလားတွေရှိတာပဲမတူဘူးကိုသူတို့ကအပေါ်ရောက်တယ်သူတို့လိုမျိုးကြီးဇာအနေမြက်ကွာချခြင်းကိုဆိုလိုခြင်းဖြစ်လိမ့်မည်ကဲကွာငါတို့မြန်မာထဲမှာရောတူလို့လားဟိုစီးကရက်လိုက်ရောက်နေကောင်မလေးဆိုရင်ဘယ်မှာကျောင်းနေနိုင်လို့လဲသူကတော့စင်းရဲတာကိုအေးဒါပဲလေမြန်မာဖြစ်ဖြစ်ကလားပဲဖြစ်ဖြစ်အထူးတူပဲကွာသေးရတာနဲ့ချမ်းသာတာပဲกว่าတယ်သူသိမ့်နားမလဲဟံမတူတော့လဲထပ်မပြောတော့ခဏငြိမ်သွားပြီးမှကျွန်တော်တခုသိချင်တယ်ဟုပြောသည်ဘာလဲกว่าဟိုကျွန်တော်တည်သွားရင်ဟိုဥစ္စာကိုရာအတန်ကြာကောင်းကုန်ပြီကျွန်တော်ပြန်ရှိနိုင်လားဩနောက်ဘဝကျရင်လူပြန်ဖြစ်နိုင်သလားလို့မေးတာလားအာဟုတ်တယ်အကိုဟုတ်တယ်ရှိနေတာပေါ့အဲ့ဒီနောက်ပါလေနောက်ဘဝအဲ့ဒီနောက်ဘဝကျရင်မြန်မာဖြစ်နိုင်မလားသူကျင်းနဲ့အောင်ဖြစ်နိုင်တာပေါ့ဟုပြောလိုက်သည်နောက်ပြီးအိန္ဒိယမှာသွားပြီးလူဖြစ်နိုင်မလားဖြစ်နိုင်တယ်ဟာနေအောင်ကွာမင်းကမြန်မာလဲဖြစ်ကျင်တယ်အိန္ဒိယမှာလည်းလူဖြစ်ကျင်တယ်ဆိုတော့အိန္ဒိယမှာမြန်မာသွားပြင်ဘယ်နဲ့လုံးမလဲသူနှစ်ဖူးသူလဝါနဲ့ပြန်ကလေးရ၍ဟုတ်တယ်ကိုကြီးအဲ့ဒါမှဒုက္ခရောက်မယ်သူကမြန်မာသာတင်ပြပါဟုပူဇော်သည်သူကြောင့်လူကြောင့်ပြည့်ရတုံးကအာသုံးလုံးလိုအားပေးလိုက်ဘူးသောဇော်လင်းကအာတိချိန်မှာတင်ပြသည်တန်ကိုလီကညံကောင်းသည်ကြိုးလေကြိုးစားသည်သူကြောင့်တလကြိုကြော်လောက်မှပင်အတော်အတန်ရေးတဲ့ပတ်တက်လာသည်တနေ့တွင်သူဒီစတဲ့တောင်ကိုရေးပြီးကျွန်တော်ကိုလာပြသည်ဖက်ကြည့်ပြီးပြင်ပြပါဟုဆို၏ထိုစာကိုတွေ့တော့မှဘာကြောင့်ဒီလောက်တောင်အပြင်းထန်စာသေးကြီးနေလဲဆိုတာသိရတော့သည်သူရေးထားသောစာမှာကျွန်ုပ်နာမည်တန်ကောလိဖြစ်ပါသည်ကျွန်ုပ်စန်ဒီမာကိုကြိတ်လိုက်သည်စန်ဒီမာကျွန်ုပ်ကြိတ်ပါစန်ဒီမာဆိုတာဘာလို့လဲကွာသူရှက်ပြီးဘာလို့လို့ဘာကရင်မှမသိဖြစ်နေသည်စီးပွားရေးတက္ကသိုလ်ဘက်မှစီးကရက်တို့ချူချင်းတို့ရောင်းသောကောင်မလေးတဲ့ဒီစမ်းမအောင်တန်ကိုလီယာမင်းရရည်သားထားခြင်းအောင်အသက်ဘယ်လောက်ရှိသေးလို့လဲ16နှစ်ရှိပြီကိုကျွန်တော်တို့အံဩရသည်သူ့အရာမောင်းသူ့ကိုယ်လုံးညံ့ညက်ကိုကြည့်၍73နှစ်လောက်ထင်ထားခဲ့သောကြောင့်ဖြစ်၏နေတိုင်းဘုရားကျော်နှစ်သာထမင်းစားနေခဲ့ရသည်ကိုကျွန်တော်ထည့်မစင်စားမိသူတလောက်တင်းညက်နေတာဘာမှမစမ်းသူ့စာကိုကျွန်တော်စိတ်ကြိုက်ပြအောင်မပြင်တော့ပါအရေးကြီးတာကစံဒီမာဆိုသောကောင်မလေးနားလည်ဖို့သာဖြစ်၏ထို့စသည်ပညာတဲ့เจ้าသူတယောက်ကိုပြီးဖို့မှာမဟုတ်ပဲထို့ကြောင့်တပ်ပုံပြင်ပေးခြင်းစာချောအောင်တီးပြဲပေးခြင်းတော့သာလုပ်ပေးလိုက်၏နောက်တနေ့မုတ်စားစည်းချိန်မှာသူရောက်လာသည်မျက်နာမူရာကြည်ကလေးကဟန်မကြားခဲ့ကြောင်းသိသာ၏ဘလို့လဲစားပေးလိုက်ပြီလားပေးလိုက်ပြီကိုတဲဟုတ်ပါလားဒါကြောင့်လဲတန်ခေါ်လီလို့ကြောပြီးတာပဲမဟုတ်ကိုကျွန်တော်စာပေးတာမယူဘူးဒါနဲ့အတင်းပေးပြီးတော့ယူပြီးဆက်စုပ်ပြလိုက်တယ်ဟေးပြီးတော့ပြောသေးတယ်အကိုကျွန်တော်ပြန်မပြောတတ်ဘူးအမဲသားကိုဟိဟိုတဲ့ထဲလို့မရဘူးတဲ့ကျွန်တော်ဝါကနေရင်ပြီးသည်သူကမျက်နှာတည်းကလေးဖြင့်ကြည့်နေတဲ့ဖြင့်ကျွန်တော်တနာသွားသည်မျက်နှာပိုးတက်လိုက်ပြီးအမဲယိုးကဟိအိုးမှအမနာဘူးလို့ပြောတာပါကွာဟုတ်တယ်ဟုတ်တယ်အဲ့ဒါဘာပြောတာလဲတန်ရမလို့ဘူးဆိုတဲ့သဘောပေါ့ဟုတ်ပါလေလေသူတို့ကလူမျိုးမျက်နှာကိုကောင်မလေးကဇက်မျက်နှာကိုပြောခြင်းဖြစ်၏သူကဆက်၍နောက်ပြီးသူတို့မိကတတိယအိမ်မှာဝှေ့လျှော်လို့သူကလူဘဝနေတာဒီမှာတန်ကိုလေးနောက်တစ်ခါတွေ့ရင်ပြောလိုက်မြန်မာပြည်မှာလူရန်သာခွဲခြားမှုမရှိဘူးလို့နိုင်ငံရေးတကလုံးဖြင့်ဇော်လင်းကပြောလိုက်သည်တို့ရတွင်သူ့အကြံပေးမှုကမအောင်မြင်တန်ကိုလီကကောင်မလေးနဲ့တွေ့ရတဲ့လူတန်းစားကိုမပြောတဲ့ပဲမြန်မာပြည်မှာလူသားစားတာမရှိဘူးဟုပြောလိုက်တော့ကြောင်ဖြစ်၏သူစကားလိုက်ပြောမိအဖို့လိုက်ခဲ့ပါဦးဆိုတဲ့ပြည့်ကျွန်တော်တို့ပါသွားရသည်ယူတတန်မျောစင်နာမှာစောင့်နေကြရာအတန်ကြာတွင်ဟောလာပြီကျွန်တော်ဘယ်ရာကျော်ဘန်းခဏယူထားပါကျွန်တော်လက်ထဲဘန်းကိုထည့်ပြီးသူ့ထွက်သွားသည်ကောင်မလေးကိုမြင်ရသည်မဆိုးလားကြည့်ပြောသည်ကောတန်ကိုလီလိုအသားမမဲနည်းနည်းလက်သည်တန်ကိုလီထက်
အသက်နည်းနည်းကြီးပုံရသည်ဒီကောင်ကညံ့နေလို့လဲဖြစ်ချင်းဖြစ်မိပြီးတော့တန်ကိုလီကောင်မလေးကိုမိသွားသည်ဘာရီပြောမှမသိကောင်မလေးကရန်တွေ့နေပုံရသည်ခက်သွက်သွက်လျှောက်သည်တန်ကိုလီလိုက်ဤဟာဒီကောင်လောက်ပြီတင်မြင့်အတန်ထွက်လာသည်တန်ကိုလီကောင်မလေးလက်ကိုလှမ်းဆွဲလိုက်သောကြောင့်ဖြစ်ဤကောင်မလေးကလက်ကိုစောင့်ယူလိုက်ပြီးတန်ကိုလီပါကိုဖြောင်းကနေရိုက်လိုက်သည်တကယ်အင်းနဲ့အားနဲ့ပြည့်၏တန်ကိုလီလဲထွက်သွားသည်တန်ကိုလီအတော်ကြောင်ကောင်မလေးကိုငေးကြည့်ရင်းကြံခဲ့သည်သူ့မျက်နှာကိုလဝါးနဲ့အုပ်လိုက်သည်ပြီးတော့ရေတမာပင်ဤပေစီကိုလက်သီးနဲ့ထိုးသည်ဘေးမှဖျက်ရှောက်သွားသောကျောင်းသူမျိုးကအထူးအဆန်းလှဲ့ကြည့်သွားသည်ကျွန်တော်တို့သူစီပြေးသွားကြ၏နောက်တနေ့မှစ၍တန်ကိုလီကိုမတွေ့ကြရတော့သူရှက်လို့ရှောင်းနေတာဖြစ်မှာပဲဟုထင်မိသေးသည်တလားလောက်တီပြောင်းနေတော့မှသူ့မိဘရားကျော်ဆိုင်ကိုသွားမိသည်သူ့တော်ကိုထွက်သွားပြီဟုသိရသည်သူတို့မျိုးရည်စီမှနေရင်လက်သူရင်းငါလုပ်မည်ဟုဆိုသည်ကျွန်တော်တို့သူ့အကြောင်းမကြကနာပြောပြကြသေးသည်ကြတော့လေမိမိပျောက်ပျောက်ဖြစ်သွား၏နှစ်တွေကြတော့လားနှစ်တွေကြားလာသည်ကျောင်းကဖွဲရပြီးနောက်ကျွန်တော်စာပီနေတဲ့ရောက်သည်တင်မင်းတို့ဇော်လင်းတို့ကနေကောလိပ်တွေမှာဆရာဖြစ်ကုန်ကြသည်ဆန်ငါးနှစ်ဆိုသောအချိန်သည်တက္ကတရံကုန်ခဲ့သည်ထင်ပြီးတက္ကတရံဘာမှမကြလိုက်ဟုထင်မရင်းကုန်ဆုံးခဲ့သည်တက္ကသိုလ်ရဲ့မြောက်သားကြပြီးဇော်လင်းရန်ကုန်ကိုပြောင်းလာပြီးသူတို့ပြည့်တွေ့ရန်သွားသည်အပြောင်းလဲများသောကိုအံ့ဩငြိမ်းမွေးရှောက်အောင်ဘရားကျော်ပူပူလေးဖြစ်ကနေကြည့်မိသည်ဟင်တန်ကိုလီခေါ်တော့မလို့ဖြစ်သွားသည်ချက်ချင်းတရိယာသွား၏ဒီကောင်လေးက10နှစ်17နှစ်ရှိ ਉ မီတန်ကိုလီကအခုချိန်မှာ30ကျော်ရှိပြီထူးဆန်းတာကအခုတွေ့နေရသောဘရားကျော်တယ်လေးသည်တန်ကိုလီငငယ်ကနေတပုံစံနဲ့လာပါအောင်ကွာဘရားကျော်လားဆရာတကုတ်35ဗျာတကြက်ဖို့3ခုဘောပါဘူးကွာမေးရရှိလို့ပါမေးပေးနိုင်မယ်ဘယ်သူလဲ။ကောင်လေးကပြောသည်။ကျွန်တော်မခေါ်ရခဲ့တော့နာမည်။တန်ကိုလီဤနာမည်။မေးပေးခုပဲမနေလဲ။ဆိုင်မှာရှိရစရာ။ငောက်လိုက်ပြန်တယ်။ကောင်လေးနောက်ကလိုက်သွားသည်။ရှေးဘူဆောင်ဘေးမှဖြည့်၍ဈေးကြံအတိုင်း။ဘာကြောင့်မှမသိတန်ကိုလီနဲ့တွေ့ရတော့မည်ဆို၍ကျွန်တော်ရင်းနေခုံးနေမိသည်။ဟုတ်မဆရာ။အရင်ကတန်ကိုလီတို့မိဘရားကျော်ကျော်ခဲ့တော့နေရာမှာပင်ကလမတယောက်ကျုံနေသည်ကိုတွေ့ရသည်ဘေးမှာတန်ကိုလီရက်နေ၏သူသည်အသက်30ကျော်သာရှိသည်သော်လည်းတကယ်လူကြီးတယောက်လိုရင်ယုံနေပြီသူသားကပြည့်၍တန်ကိုလီပဲဟုသိရခြင်းဖြစ်၏သို့မဟုတ်လျှင်မှတ်မှတ်မိနိုင်အချိန်ကာလသည်သူတယောက်တည်းပေါ်ကွက်၍တက်ရောက်သလားဟုထင်ရ၏ဟေးကောင်တန်ကိုလီကျွန်တော်မနေနိုင်တော့ပဲဩခေါ်လိုက်သည်သူလက်ကြည့်သည်ချက်ချင်းမှတ်မိသည်ဝမ်းသာအားရပြေးလာသည်ကျွန်တော်လက်ကိုသူ့လက်ကြမ်းကြီးဖြင့်စုပ်ကိုင်းရင်းအကိုဟုရေရွနေသည်မိမမရနေပေါ့ဟုတ်တယ်ကိုကလေးငါရောက်သူ့မိမကိုလန့်ကြည့်သည်သူ့လိုပင်အသားမဲသည်ရုပ်ဆိုးသည်ရင့်ရော်သည်ဘရားကျော်ကျော်ရင်းကအပူချိန်နှင့်စီပူငွေ့ကြောင့်မျက်နှာကိုရှုံ့မဲ့၍မျက်လုံးကိုမှေ့ထားသည်ကျွန်တော်တစ်စုံတစ်ခုကိုတတိယသွားသည်ဖြင့်ဟိကောမင်းရဲ့စံဒီမကောကွာတတိယသေးလား तू ကမျက်မှောက်တစ်ချက်ကောက်လိုက်ပြီးမှဩဆိုပြီးတဟဟရေသည်ကျွန်တော်မိတော်မိနေတယ်ဟာဟာငငယ်ကအယူထတာပါ तू နဲ့မျှတာကံကောင်းပါလေစံဒီမကတိတ်ပွင့်မြင့်တယ်ဆွဲကြိုးဆွဲခြင်းနဲ့ကောင်းကောင်းစားခြင်းနဲ့ကောင်းကောင်းဝတ်ခြင်းနဲ့သူ့ယောက်ျားလဲသူ့ကြောင့်ထောင်းကြတာပဲ तू ခိုင်းလို့အလုပ်ထဲကပြည်စီခိုးတာပေါ့အခုကြတော့သူ့ကိုတခါတလေတွေ့ရင်တော့မကြိုက်ချင်တော့ဘူးငချောက်လို့ဖြစ်နေပြီဟာဟာသူဒီเจ้าမှာညာသားလုံးနေသည်ဟုပြောသည်ဇော်လင်းဌာနမှာဆရာဖြစ်နေကြောင်းပြောသည်ဖြင့်သူဝမ်းသာသည်ဇော်လင်းကိုကော်ပြီးပြန်လာခဲ့မယ်ဦးချက်ဆိုင်မှာစောင့်နေဟုသူ့ကိုမှားခဲ့သည်တန်ကိုလီနဲ့လမ်းခွဲလာပြီးနောက်ဇော်လင်းစီအသွားအပန်းပြေရိတ်သာအနောက်ဘက်ရောက်တွင်ကွန်ကရစ်ခုံတန်းလျာကလေးများကိုငေးကြည့်မိသည်စိတ်ကအတိတ်စီသို့ပြန်သည်ဇက်အနေအမြင့်လူတန်းသားအလွာကွာခြားမှုမရှိတော့လဲနိုင်ငံသားဖြစ်တောင်မြင့်ဖက်နှက်တရံနှင့်ကြဗျာတပုတ်တို့၏ပြိပကကြောင့်လမ်းခွဲခဲ့ရသော
မိမတယောက်အခုခါတွင်သူသည်တန်ရာရှိကြောဖြင့်နိုင်ငံခြားတနေရာမှအေးချမ်းသာရစွာရှိနေလိမ့်မည်ကလေးမယောက်လဲလှကောလှသည်ရဲ့လားတန်ကိုလီပြောသလိုငချောက်ဖြစ်နေမလားပုံပြပန်းပြဝနေမလားကျွန်တော်မျက်စီထဲမှာတော့ရှီလီယာနှက်မောင်းသောသပင်များကိုအုတ်ဆက်ဆောင်တယောက်လိုဖားလျားချ၍ကွန်ကရစ်အုပ်ကုန်ပေါ်မှထိုင်ရင်းကျွန်တော်ပြီးသောနှင်းစီပန်း၏ဖွင့်ပွဲများကိုတစ်ချက်ချင်းခြွေချနေသောသူ့ရုပ်လာကိုသာမြင်ရောင်းနေတယ်။ကျွန်တော်သူ့ကိုမမေ့အခုထိလွမ်းမိုးတော့အခုထိချစ်စေ။တန်ကိုလီနဲ့ပြန်တွေ့လို့အကိုကောမေးမရပြီလားလို့မေးလာရင်ဘယ်လိုဖြေရမည်မသိချင်။မင်းလူရနတ်တိမေ1988